မင်္ဂလာပါရှင်မြန်မာနဝချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရှင်ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်ယဇလန်တွေကိုနေ့စဉ်တိဆက်ပညာဖြစ်တဲ့အတွက်ဒီကနေ့မှာတော့စာရေးသူရှာရေးသားထားတဲ့စက္ကမမောင်နှံနဲ့စေရန်ခိုင်းဇလန်လေးအပိုင်းနှစ်ကိုတိဆက်ပေးသွားတော့မှာဖြစ်ပါရဲ့ရှင်မိတော်ရာထူဆန်းတဲ့သွေးနဲ့ရေထားတဲ့ရုပ်ပုံကိုအာအောင်မြင်သက်စွာနဲ့နေကျင်နေပြီတယ်မိတော်ရာဆိုတာထူးထူးဆန်းဆန်းဖြစ်ရက်တွေတရေတစီတွေကိုရှင်းပြီးတတ်ခတ်လာတဲ့မင်းကလေးမို့သာတခြားမင်းကလေးတွေဆိုရင်တော့အတော်လေးထိတ်လန့်သွားမှာအမှန်ပဲမိတော်ရာကြည့်နေတော့မှာပဲမိတ်ခင်ပြင်နေမှာပြီကသူ့အဖော်ပေါင်းနေတဲ့ရီမွားပြီးတော့အခန်းထဲကိုရောက်လာတဲ့ချိန်ဟင်အာအမလီတမောဒီလေးရေအဲ့အဲ့ဒါဘာကြီးတော့အခန်းထဲဝင်လာတဲ့မမီတတိုက်မှန်မှန်မှသွေးနဲ့ရေထားတဲ့အဲ့ဒီရုပ်ပုံကြီးကိုကြည့်ပြီးအထိတ်တလန့်နဲ့အော်ဟစ်နေကြတယ်မိတော်ရာလဲမမီတတိုက်ကိုတက်လိုက်မှန်မှန်ကသွေးနဲ့ရေထားတဲ့ရုပ်ပုံကြီးကိုတက်လိုက်ကြည့်ပြီးဘာလို့လို့ပါကာရမမသိဖြစ်နေတဲ့ချိန်အခန်းထဲကိုသူတို့သားဖြစ်တဲ့နေထုတ်ရောက်လာတယ်တော်လားပြီးပြီလားယင်ဟင်ဒါကြီးကဘယ်လိုဖြစ်ကိုဒီမှာတခုခုဖြစ်နေပြီမှန်မှန်မှအဲ့ဒီပုံညာတို့လို့လို့ပေါ်လာတာဟင်ဟုတ်လားနေထုတ်လေတော်ရရဲ့စကားကြောင့်မှန်မှန်မှသွေးနဲ့ရေးထားတဲ့ပုံနာကိုသွားကတ်ကြည့်လိုက်မိတယ်ဒီပုံကဘာကြောင့်မှန်မှန်မှပေါ်လာရတာလဲနေထုတ်ဘလို့မှမစင်စားတတ်တော့ဘူးသိကြတာကတော့ပုံကြည့်ရတာကောင်းတဲ့နမိတ်လက္ခဏာတော့ဖြစ်ရမှာတော့ထိတ်လန့်နေတဲ့အချောင်းမတတိုက်ကိုလည်းဘလို့ရှင်းပြရမလားမသိဖြစ်နေတယ်။မင်္ဂလာချင်းကလည်းနီးနေပြီ။တော်ကြအကျယ်ကျယ်ဖြစ်သွားရင်လည်းမကောင်း။ဒါကြောင့်နေတော့ကဲတိတ်လည်းမလန့်ကြပါနဲ့ဗျာ။ကျွန်တော်တို့တင်ငယ်ချင်းတွေကတယောက်ယောက်ကလက်ဆော့သွားတာနေမှာပါ။အဲ့လိုပဲဗျာ။ကျွန်တော်တို့တင်ငယ်ချင်းတွေကအယောင်ကိုစမ်းနောက်တတ်တာ။ဟုတ်တယ်နော်တော်လား။နေထုတ်ကပြောရင်းနဲ့တော်ရကိုလည်းမျက်စိတစ်ဖက်လှမ်းပြီးတော့မှိတ်ပြလိုက်တယ်။အဲ့ဒီကတော်သားလည်းသဘောပေါက်သွားပြီ။အော်ဒီဟုတ်တယ်မမေ။ဆောဆောကကျမတငယ်ချင်းနှစ်ယောက်လာတယ်။သူတို့စသွားတာဖြစ်မယ်။ကျမကလည်းဒီဝတ်စုံကြီးနဲ့မှန်ကိုကြောက်ခါထိုင်နေတာဆိုတော့သတိမထားမိလိုက်ဘူး။အဲ့လိုပဲသူတို့တွေကတိတ်ဆတ်တတ်တာ။အော်အေးညီတို့ကလည်းကြံ့ကြံ့ပန်းပန်းစရရှာလို့အေးဒူလိုကြီးစရလား။ကဲကဲကဲလုံးစရရှိရဆက်လို့ရအောင်။မင်းလာချင်းကလည်းနီးနေပြီ။ဟုတ်ကဲ့ပါမမီ။ချစ်ဒီဘူးကိုဖွင့်ရအောင်။ဟာကိုကလည်းအဲ့ဒါကတည်တည်လေးရဲ့အကြီးဖွင့်မယ်လေဒါယူဖောက်မယ်အေးလေဒါဆိုတဲ့သဘောပဲမင်္ဂလာပွဲပြီးတော့နေထိုးရဲ့အိမ်မှာနေထိုးနဲ့မိတော်တော်တို့နှစ်ယောက်လက်ဆောင်ဘူးတွေကိုဖွင့်ဖောက်နေကြတယ်ဟေးကိုဒီဘူးတွေကစက်ကူဘူးကတတိလေးပဲပါဆယ်ဘူးဟာကြီးကြီးဒါပေမဲ့ဖွင့်လိုက်တော့အဲ့ဒီဘူးတွေကနေစက်ကူဘူးတတိလေးတကူကထပ်မထွက်ပေါ်လာခဲ့တယ်သူမတို့နှစ်ယောက်လည်းအဲ့ဒီဘူးကိုဖွင့်ဖောက်ကြည့်လိုက်တဲ့အခါမှာတော့ဟေးကိုဒါပါလေနေထိုးနဲ့မိတော်လာတော့မျက်လုံးပြွေးပြီးအားအတင်းသွားကြတယ်။ဘူးထဲမှာတော့လက်တော်ဝါလောက်ရှိတဲ့ကြေးပြားဝိုင်းပါလေ။အဲ့ဒီကြေးပြားဝိုင်းပေါ်မှာလည်းကျဲပုံတဲ့အမတ်သားရှိပြီးတော့အဲ့ဒီကျဲထဲမှာလည်းဥကျိုပါတဲ့နွားယူကောင်းကြီးကိုထွင်းထုတ်ထားတယ်။ဒါကြီးကဘာလဲဟ။ဟင်လက်ဖွဲ့ဘူးကနာမည်လည်းမပါပါလား။ကိုဒါကြီးကဘာကြီးတော့ကိုလည်းမသိဘူးလေ။ဒီမှာပို့တဲ့လူရဲ့နာမည်လည်းမပါဘူး။တော်လာတဲ့နေတော့ဘေးရည်နေတဲ့ကြေးပြားကိုကြည့်နေတဲ့ချိန်သူမတို့ရဲ့အခန်းငါးခေါက်တံကိုကြားလိုက်ရတယ်။ဟဲ့ကောင်နေတော့မင်းကွာမိုးတော့မချုပ်သေးဘူး။မင်းမရတော့အခန်းထဲကဘုံမထွက်တော့ဘူး။ငါမပြောလိုက်ချက်ဘူး။ဟာမင်းတို့ကလည်းငါတို့ကလက်ဆောင်ဘူးတွေဖွင့်နေတာပါကွာ။အခုကဘာဖြစ်လို့လဲ။ဘာဖြစ်ရမလဲကွာဘက်ချလာနိုင်လေ။ညပွဲရောမင်းတရင်မှုကိုဖိတ်ထားသေးလား။အဲ့ဒါအခုအမရှိနေရလေ။တော်ကြငါတို့ကမူးယူးနေအနာစရာကြီးကမဖိတ်တော့နဲ့ငါတို့ဘာသာပဲပြပြပါပါလုံးကြတာပေါ့အေးကွာဒါဆိုလက်ပြီးရောကိုဘကြလာနိုင်ကဘယ်မှာသွားလို့မလဲကလတ်သွားမယ်တဲ့ဟိုကောင်တွေကတခါမှမရောက်ဘူးလို့လည်းလေအဲ့ဒါတော့ဟုတ်တယ်အချစ်လည်းတခါမှကလတ်မရောက်ဘူးသွားကြည့်မယ်လေဟွန်းကောင်းပါလိမ့်နော်အခုအိမ်လောင်လည်းဖြစ်သွားပြီနေထုတ်ကမျက်စောင်းခဲပြီးပြောတော့တော်လာဇက်ကလေးပို့ပြီးရီချဲချဲလှုပ်လိုက်တယ်ဒါနဲ့တော်လာတို့ရဲ့အချစ်တော်တင်ငယ်ချင်းတယောက်ရင်နေထိုးနဲ့တင်ငယ်ချင်းတယောက်ရင်လူငယ်ချင်းချင်းပေါပါလွတ်လပ်စွာနဲ့တခါမှမရောက်ဘူးတဲ့ညကလက်တစ်ခုရောက်လာခဲ့တယ်။တကယ်တော့တော်လာနဲ့တင်ငယ်ချင်းတွေကလည်းခင်မင်းကလေးတွေဆိုပေမဲ့ចောင်းပီးတွေကကိုယ်လုံးနဲ့ကိုမအားမလတ်ဖြစ်နေတယ်။နေထိုးတို့အဖွဲ့ကလည်းစစ်သားတွေဆိုတော့ပုံစုံ
သူတို့တွေအားလုံးကလည်းလူငယ်ဆိုပေမဲ့လူငယ်ဘဝပြတ်ဆုံးနေကြတာတော့အမှန်ပဲဒါပေမဲ့အခုလိုတငယ်ချင်းအရင်းကြီးတွေမင်္ဂလာပွဲကလည်းခက်ရှားရှားဆိုတော့အလုတ်တော်ဝင်ကနေအနားယူပြီးမှပါဝင်ကူညီပေးပျော်ပါနေကြတယ်ဟဲ့တော်လားငါတို့ရန်ကုန်ကိုမရောက်ဖြစ်တာဝိုင်းဒီဆက်ပြီးကြရနော်အေးဟုတ်တယ်အခုလိုညဘက်ကိုပိုင်ကားလေးနဲ့သွားတာကိုကိုကူတော့ဘဝင်မြင့်ကျင်သွားတယ်ချစ်ကိုနဲ့ခန္ဓာရကားနောက်ခန္ဓာကနေထိုင်ရင်တော်ရနာမှာတူတူကပ်ပြီးမှပြောနေတယ်နေထိုးနဲ့ကိုမရရှေ့ကမှာစကားပြောရင်းနေကြတာကြောင့်သူတို့ပြောတာကိုမကြဘူးကိုဟင်းကတော့သူမတို့ရှေ့မှာတယောက်တည်းထိုင်နေပေမဲ့အလုတ်ကိစ္စဖုန်းပြောနေတော့သူ့အာရုံနဲ့သူဟဲ့တော်ရဘာပဲဖြစ်ဖြစ်ကိုနေထိုးလို့လူရတာညီကန်ကောင်းတယ်သိလားကိုနေထိုးကနင့်ကိုချစ်လက်ချစ်တယ်သူ့မိသားစုကသူ့အစ်စင်တန်းကရောအဆင်ပြေတယ်ဟာဟုတ်တယ်ချို့ကိုပြောတာမှန်တယ်တော်ရငါလည်းနင်းကိုအားကြတယ်သိလားညီတို့လည်းအစဉ်ပြေတော့မှာပါငင်းမြတ်လက်ထပ်ဖို့လည်းကြိုးစားကြကိုမင်းနဲ့ကိုဟင်းကလည်းမဆိုးပါဘူးဟဲ့တော်ရတော့တော့ရောက်ပျော်ရွှင်စရာအချိန်လေးတွေကြောင့်ရင်ထဲမှာကြည်နှုတ်နေမိတယ်ကြောင်ပြီးကလေးလုပ်ငန်းဝင်တွေရောက်ပြီတိုးသူမကြီးတွေလုံးလုံးဖြစ်နေကြတာအခုလိုအပြောက်ပွားတွေဆိုတာကလည်းသူမတို့အတွက်ကြုံတော့ကြုံတယ်ရောင်းဆုံးမီးစလိုက်တွေကြောင့်ပျော်ပျော်ပြည့်ပြည့်နဲ့ကလက်တရောက်တော့မီးတော်ရအနှဲငယ်ခေါင်းတော့ချန်သွားတယ်ပြီးတော့ DJ တီလုံးကလည်းစူညာပေါ်လို့ရနေသေးတယ်။တော်တော်တို့လူစုလည်းတောင်းကြကြစပွဲတစ်ခုမှနေရာယူလိုက်ကြတယ်။အဲ့နောက်အဖျော်ရမကာနဲ့စားစရာတချို့မှာယူပြီးစားတော့လိုက်ကြတယ်။ဟဲ့ညီတို့ညောင်ဟန်နီမူးပြသွားကြမှာလေ။အဲ့ဒါကိုစဉ်းစားနေတော့ကိုကလည်းခွင့်ကြကြများတော့ပြသွားရမယ့်ကိုမသိဖြစ်နေတာဟာ။အဲ့ဒီချိန်မိတော်လာကင်ထားတဲ့အချွေခွက်ကိုဘောင်းမီအနဲ့ရောင်အကြက်ပေါင်ဝဲလောက်ထိဝတ်ထားပြီးအင်းကြီးကိုလည်းအနဲ့ရောင်ဝတ်ထားပြီးအပြန်စားလမ်းထွက်နေတဲ့မိမန့်ကလေးတယောက်ကဝင်တိုက်သွားတယ်။ "Oh, oh, sorry no mama." "Oh, ဒီရပါတယ်ညီမလေး။ကောင်းပါလေရ။မေတော်ရာကိုကြည့်ပြီးရင်ရင်ကျကျတောင်းပန်သွားတော့မေတော်ရာစိတ်ဆိုးရခတ်သွားတယ်။မေတော်ရာရဲ့ဘေးမှာထားနေတဲ့နေထွက်ကလည်းသူမပေါ်မောက်ကျသွားတဲ့အချွေတွေကိုတ िश ူးဆိုင်နဲ့ပြပြတလဲတုပ်ပြီးရှာတယ်။ကိုမင်းနဲ့ကိုဟင်းတို့နှစ်ယောက်စလုံးကတော့အပြန်စားပြင်ဆင်ပြီးအလွန်ချုံမွှားလာပါတဲ့အနေအဝတ်စုံတဲ့မင်းကလေးကိုဗစက်အဟောင်းသားနဲ့ငေးမောကြည့်နေပြီးတော့သူတို့အနောက်မှာရှိနေတဲ့ချူကုန်နဲ့ခန္ဓာတို့ကလက်တို့မှပဲပြန်ပြီးတရီဝင်လာတယ်။မိတော်တော်ကိုအချွေတွေတုပ်ပေးနေတဲ့နေတော့လေ။အဲ့ဒီကောင်မလေးကိုမောကြည့်မောကြည့်ရင်ကောင်မလေးကြောက်ခါထွက်သွားတဲ့နောက်ကိုနေထွက်ရမျိုးလုံးကြီးကကပ်ပါသွားတော့မိတော်တော်ပထမအဦးဆုံးအကျင့်ဖြစ်နေထွက်ကိုအလုံးစိတ်ဆိုးသွားပြီးစောစောအောင်းအောင်းနဲ့အော်ဟစ်လိုက်တယ်။မိတော်တော်ရဲ့အော်ဟစ်တန်ကြောင့်မှနေထွက်တရီပြန်ဝင်လာတယ်။ကိုမိမတရားလို့အနောက်မှာရှိနေတာတော့အင်းနေနေမဆင်တော့ဖြစ်နေရလားလို့ဟာတော်ရကလည်းကိုကအဲ့လိုကြည့်တာမဟုတ်ပါဘူးကွာသူ့ပခုံးကတက်တူးကိုကြည့်နေတာဘလို့ဟုတ်တယ်သူ့ပခုံးကတက်တူးကိုတနေ့ရမှမြင်မှုတယ်ထင်လို့အော်ဟုတ်ပြီဟုတ်ပြီဟုတ်ပြီကိုသိပြီညီထုတ်ကပြောရင်သူ့ဘောင်းမင်းအိတ်ကတ်ထဲကတစုံတစ်ခုကိုနှာယူလိုက်တယ်ညီထုတ်ရဲ့လက်ထဲမှာမင်းကလက်ဖွဲ့ဘူးတွေကပါလာတဲ့ကြည်ကြံဝါးလေးထွက်လာတယ်ဟုတ်ပြီဒီတစိပ်ပဲဒီတစိ့ကိုဟိုကောင်မလေးပခုံးမှာတက်တူးထိုးထားတာတွေ့လိုက်တယ်။ဒီတော့မှမေးတော့လာတယ်။နေထွက်လက်ထက်ကကြေးပြောင်းဝါးလေးကိုတလဲအလန်းစားအပြန်စားကောင်မလေးကိုတလဲကြည့်လိုက်ပြီ။ကျင်းတဲ့တငယ်ချင်းတွေကတော့နေထွက်လက်ထက်ကကြေးပြောင်းဝါးလေးကိုကြည့်ပြီ။ဟိကောင်နေထွက်မင်းလက်ထက်ကဖာရောကွာ။မင်းလားလက်ဖွဲ့တွေကပလာတာ။မှန်းစားငါတို့ပြစမ်းမအောင်။ကိုမင်းနဲ့ကိုဟင်းတို့ကအဲ့ဒီကြေးပြောင်းဝါးလေးကိုကြည့်ရှုနေကြတယ်။ချူးကုန်တဲ့ခန္ဓာတို့လည်းဘေးကနေဝါမျိုးမှကြည့်နေကြတယ်။အဲ့ဒီချိန်ခိုင်းရရ။ဟင်?အဲ့ဒီဟာမျိုးကိုငါမြင်မှုသလိုပဲ။ကိုဟင်ခဏလောက်နော်။အေးမ။ခိုင်းရရကြေးပြောင်းဝမ်းလေးကိုမြင်မှုတယ်ဆိုပြီးကိုဟင်းစီကနေတောင်းဝင်လိုက်တယ်။နေထုတ်လည်းအံ့အားတင်သွားတယ်။ခိုင်းနေ။နေဒီကြေးပြားလေးကိုမြင်မှုလား။ကြေးပြားကိုမဟုတ်ဘူးကိုနေထော့။ကြေးပြားဘကဒစိမ့်ပုံကိုမြင်မှုလား။ဟင်?ဟုတ်တယ်ကိုနေထော့။ကျေးပြားပေါ်မှာကျေပုံတရာရေးထားတယ်။ပြီးတော့ကျေပုံထဲမှာဥချုပ်ခြင်းတစ်ခုနဲ့နွားရိုခေါင်းပုံပါတယ်။အဲ့ဒီပုံမျိုးကိုကျမမြင်မှုတယ်။နေပါဦး။အော်ဟုတ်ပြီဟုတ်ပြီသိပြီသိပြီ။အဲ့ဒါကျမတို့ခရိယဘာသာကနဆိုးကိုကိုစားပြုတဲ့ပုံပဲ။ခရိယဘာသာကနဆိုးဟုတ်လား။ဟုတ်တယ်။ဘာဖြစ်လို့လဲခန့်နေ။ဟာတေးကြတာပေါ့ဒီမှာကြည့်ပါဦး။ကျေးပြားရဲ့အနောက်မှာ6တောင်းလုံးနဲ့အဲ့ဒါနဆိုးကနေမယ်။ဘလို့နဆိုးကနေဟုတ်လားအေးဟုတ်တယ်
ชาวตองลงสุรากันนั่นส่วนหนึ่งไปเถอะจะมาเถอะสเตนเนอร์เรียจะเสร็จดีกว่าไหมถ้าเป็นลูกพี่บีโร่คนในทุกๆสิ่งอยากอะไรอะไรสเตนเนอร์สุรากับเป็นลูกมือเล็กขนาดนี้ใครอยากพาทักก็นั่นส่วนกูก็เลยตุลีลูกพี่ละไปเฮ้กูอาจจะเรื่องตียาละนั่นแหละป้าบ้าบ้าเนี่ยท้อสิ่งนั้นงาตั้งแต่ตาฟ้าพี่พี่แกเลยนึกพี่จะยังยืนนานเรื่อย เสียงกูก็เลยรู้ที่เอาจังกูเปียกๆบนเรือนี่อาจารย์อันนี้ไงเรียนอะไรเด้มิงลาอู้มาตัวเราก็เซมโชว์สิเจนอะไรไปเลยมิโน่เอ้ยที่เซนเนปแต่ไปเปียกจะสิเด้ตอนนี้ในทุกเดียวตั้งยังเจนี่ก็มิงลาป่วยนี่ก็จังกูเปียกมีเปียกจะอะไรเด้ฮิท้าสู้ดีที่สิกะพะลงมิโน่ทำมาปล่อยอะไรเลยเอ้ยงาเลยมาตุยตัวเราเอากว่าจะมาตะคุรับเจ้าเมียนักคนนี้ท้อจะมารู้ป่าทำอะไร สารันสุระยังงูสัวเลยนะสุดบ้าไปแต่ไปไม่ขู่ลงน้ำกะละมาแต่ช่วยส่งยังลุยในลุงเงาจะช่วยป้อเป็นลงโลกไปรอไปพี่เพื่อพี่อาตะเขียงงูสั่นเจนชิลูไปพี่เพื่อสารังงูเพียงเรื่องมากู้กวยละจ้าเราได้สิละกันเลยอันนั้นนั่นเดี๋ยวนี้มาสุยสารันพี่อาจังลองสิละเลยแค่ลุงเงาจะช่วยเราสารังกู้กวยละก็สแตนคู่ลงเลิกในใจแต่ไปไม่ขู่ลงนี่น้องนี่อาสุรงาปวดร้าวเลยทีนี้สุนันยังงูอันลังเวียหัว ไปรูปเชลโลนี่น้องสิที่จะใส่กับยอลายาลาเลสุระมาด้วยได้เอาไหมปู่ไม่ทุ่งใจเนี่ยก็สแตนเนอร์ดีอาตุโรชินจิมาตุโรเตเตนี่ได้จ้าถ้าเจ้าเนี่ยน้องสิที่รู้ตุโรจะใส่ป้าได้จีจ้าก็ยอลาจะจำชื่อเลยพี่รอมิงลาป่วยนี่อาตุโรตมีอะไรเป็นกันมาปอลาเรนนะสุดจะใส่ก็ตัวอยู่ตายอยู่เลยไม่พี่หนามงั้นเลยอันนี้รู้ไปเท่านั้นเลยนี่ทุกข์ก็ข้าเนี่ยก็ทักข้ามีเท่าไรเดอะไรเจมีตัวไรยังไม่รู้เนี่ยก็ ดูรูดได้แค่ไหนเลยอันนี้ยังวันสามวันสองนั้นมิงได้สิ่งก็ยาวตัวเลยเฮ้ยปัจจุบันเลยตัวละกูกูเข้ามาเลยกูเข้ามาเลยตุ้มยำยำลงนี่กันนี่นี่จีนไปละมีตัวอะไรสักอาจารย์นี่ทั่วไปไม่อ่านลงอะไรเข้ามาเลยสิเอจี้ยาวตัวไปไหมอะไรเข้ามาเลยน่าจะกูเป็นยังไงอย่างนี้เข้ามาเลยเราหรือเอาใจตัวเองเปล่าเกิดตัวเลยเกี่ยวว่าถ้าเราถ้าเราไปละกูอันนี้น้องมิงเราเลย ที่เราตามแบบเขาแต่แบบว่าเราพี่ยาดีก็ไล่ไปเรามาเส้นเวลาสามนี่เนี่ยเจ้าพี่ว่าตานี่จ้าจะมาตอนนี้มีตัวเราอ่านแล้วเจ้าพี่ป้าเนี่ยซาจ้าเต้าจ้าไปรอหรือเอาเที่ยวก็ตัวเองมีการอะไรเด้อะไรเจ้ากูเห็นอ่ะหรือเอาเที่ยวเนี่ยถ้าตัวเราก็มีตัวเราด้วยอะไรอะไรพ่อป้าถ้าตัวเราเลยเที่ยวไม่ได้จ้าตัวมาที่ใจในทุนได้ดูสักการณ์นี่เลยแต่ไปไม่ตัวมาเราก้าลงมอตาวีไม่มีทางงบจะทางจ้าได้เช่นนี้ก็เห็นเดียวเปียมอมลาเก
Eh, kau angkat aja dalam mana itu. Kau mungkin kau hendak tahu apa yang kau lakukan tahu. Atau jangan lo, kau mungkin lo belum nyesal dengan dia yang lain. Eh, kau ni itu, lawu kau. Hama kau mungkin apa cerita dalam timu? Eh, baru cerita lo le. Nih itu alam, kau hendak tahu apa yang kau lakukan kamera. Eh, kau hendak. Kau hendak. ตราเล็บจีนลักษณะเนี่ยก็มีบิดอสักจูนี่เนี่ยก็เฮียทั้งหมดนี่ทุกข์เสียหมดชีวิตแต่ขมาร์ดนี่ทุกข์ป่าวเองอารมณ์อ่อนตัวเลยก็เฮียเมียนักก็ไปยืนในเงาตรงนี้เลยสวีนิกาเล็บผิวนี่เลยบิดอันนั้นยังสวีนิกาตัวสวีนผิวรุ่ยย่อยเช่นนี่เลยเฮ้ก็เฮียเอาไปลุกอัตตาจีตัวอะไรเลยไปลุกที่ไหนเลยก็เฮ้ก็เฮ้ นี่ทุกๆอารมณ์ก็เห็นงูว่าไว้ตรงนู้นจับไปไหมก็เห็นงูรัดดิ้นเลยไม่มีอะไรตัวอารมณ์มันตัดอะไรส่งเสียงก้าวเข้าไปแล้วก็เห็นงูเสียงตีงี้อะไรเสียงงูเสียงวันนี้อะไรก็เห็นงูจีบลงมาใจให้ตัวเลยก็เห็นงูพอลุกคู่ลุกอมีตัวอะไรสุดละตัวเป็นลมมาพิชามยากเองนี่ทุกๆอารมณ์อะไรก็เห็นหน้ามาทำมีลมมาสู้ยิ่งปุ๊บนี่เกเรที่รู้เนี่ยเยอะจะช่วยยากละไปเสียงมีเนี่ยเนาะตัวกูจะเอาไว้ทั้งสองนี่เนี่ยจำเราอยากชีวิตสุดละ
ခွင့်ကာလမှာဒီလိုတွေဖြစ်သွားတာဘလို့မှနားမလည်နိုင်တော့ဘူး။အဲ့ဒီနောက်နေထွတ်တို့အားလုံးကိုစစ်ချက်ယူပြီးမင်းမြတ်ပြင်မယ်လေ။အဖေကရေရမရဘူး။နေထွတ်ကဒူရဲအုပ်ကြောက်အောင်။ကိုကြောက်အောင်ကျွန်တော်တို့လည်းအတူသွားကြရတယ်ဆိုပေမဲ့သူဖြစ်သွားတော့ကအနားမှမရှိလို့ဘယ်သူမှမသိလိုက်ကြဘူး။ကိုဟိနိုးလာတာကိုပဲစောင့်မှဖြစ်မယ်ထင်တယ်။ချုပ်ကတော့သူ့ချစ်သူတွေမျက်စိပြက်မျက်နှာပြင်းနဲ့အလုံးပူပန်နေပြီ။အဲ့ဒီချိန်
कोहिं दिया दिन प्यार लगे रे हाँ कोहिं कोहिं मैं दरिया बिला कोहिं आ कांडे को बंजी प्यार शारे मैं बलों पिलों डलों पिस तो आ रहा ले नया वासन है मिले बा नया वासन है मिले तू बुखो मासा ने टटू टूटा रे तुम यह लोग नहीं है नहीं आवे तू तू आ ना गुजार लावे बसा ची हारे बिरो आ सिया खोंगों ने तू बसा दिया तो आ नाबी, मैं खून आम शीरों लो नौचे भी ले जा दूँगा वे। कोहिंग ऐसा कहा, नेटोडो आलोटे आम ना टे आउचीला मिचा रे। ना तो, टाको लंदरिंग पुरो अठाका कोहिंग उसे कुने नागुन पिला दे। येरु याले, सच्चा टे जुबिते चाते लाई दे। अकोलो बुजुरो आलो पुपंग सामिया पिला जेसु टे मारे। या वाले भया, चनोरो आवेने चिंचे निवे, नाले वाले। कोहिंग अकोलो पियां लो द्वारा मिंगले वे अम्मी शाबर मा फैमी बा होके वाबिया चनो चूजा वा में ओ बोई कोहिंग उरो टासे यो खम दो बाने नो दी या प्या से यो मा बैठा भी बा चनो रो में से आशे में लो यांग लो बा काम मा भी चनो रो टाको टेम या ठाला बा में ऐ ना दुझे ओ चौगा ने भया निठो डोगो नो से भी प्या ना रे चुको ले अलो टेम प्या ना दे वे खुई भी कोहिंग ना मा से निके रे चुको खुई रो खाने ले टाउन जाया ने को दिया टाइम बिया जिना ने तू बाल लाइफ खोई हुआ लाइटे मित्र रागा रोशने एक नाम बिमिरो अगुने बोगा ने लोग वा लोटा लाइटे निठोगा टाको लट्टा कोई निठारे तू सुरो बिया तना मिशी बे को में या खोई निठारे तू माउ डाचा टाको बिया ना के निठो ने मित्र रागा रो निठो ये मिमारे लपोए बिया पिठारे टटटा इन्हें तो लोग मारे ठामी बुआ वो बिया साथे मो चूजा ने ये निठोगा टाका ने खोया रो अपने हनी मुख की दुआ जी में तंग जी पितू को हिंग अकुलो ठाप जी डॉ चुको ने खाने रोबा तो रो इंजाम लिया ने की दुआ वो चिंचिंग लिया ने चुको ने खाने रो उठा काले विदोरा रो ये इंग्लिया ते को वो असें भी रे तबे में चुको हरो को हिंग ने तू से उमा बेशी निया मिया रे ये चुका ने मा वेशों ने तो रागा ये चुका ने कई अकुन खूब मारते ना रे ने तो ये फोन लानी रो कोई फोन लानी रे ओ ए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  को में बियो मिडो राडिया शिचो कहने का निठो लारे कमरो फोन बियो भी मिना जी तो मोटा मिले के मुंह पे दुगो मिला यारे ही को भाभी लोले को में या फोन लान बियो रे तू ने माँ वंगे दिया का प्यार ना ने ने शिने लोले अरे तो आज भी बालो बियो रे तू ने माँ आपे माले भाभी ना पी लोले को ऐ रावा शादी तमी मैं दे उला तमी मैं ये हूँ मामी, तमी ये, डॉटर सी, तो उधर रो तमी ले शांति हो जीवे, जी को वन नहीं है, तमी तो अच्छी मिशिल होगा, तमी ये अच्छे तरह को अच्छे से बनाने लूँगा मिशिल होगा, को मैं ये निमाली आता के डाबे मानी आ रहा, तो आप अच्छे लोग हैं, तो अच्छे नहीं रहते रो ठुसा ने, को मैं यार तो य न्यासो तू एक मेरे को क्या योग का लाभ रोमा भला करा पियो रे मन्ना तू नो लाई ऐनी ने अकॉन्चो नहीं हो रे ही बोलो ये रोम कोले में प्योर डरो बांगो मैं तो राने ने थोड़ो निया को में पी रे ले साड़ी को में ये निमा टावांग में एक मुझे तो आ गए रे हे को में ये तंगे जी सोने थे बा हो पा रे अंडी अंडी यार डो को मैं नोट आका वे, डारो अचनो सनी मितो रावा, ए ए ए, को मैं आ मिनो अचानो प्योप जा रे, मिनो ने आने टू यारा अन्य यहाँ वादा वारे, अन्य तुम्हीने कैसा को पिशे बिना पिशे बिचा वागे, अन्य रो मासे आरु इला सोने वे, तुम्हीने वो चिया राले अन्य तनाला वी गे, थोड़ी सी आ प्योहे ने, वाने तो आवरो अरे तमी ने चमार से खाप योजी रोया मला ओ ये या बारे को है तमी आ तू खाने मशीन ये को है हो गए तमी मम्मे चें से खाता योजी ले पामे मितोरा का नेटो को काउ ने अच्छा प्यार लाबे अन्य डीसी ये तमी खांसी या बोटा को डाला गये मितोरा खाने को याद आ ऐ या वो मार्ट वे निमा मिठाई ले मम्मे ने लिया को � मितोरा तू जीव आवाज़ वाले,
mingli ye atta ka tu ma ta thong ngay re so bhi ro ko ming pyo bhi me. Akho ka ma ro eri mingli ya, pa yu ri ngot ta bhi, pe chong cha ni ram jatui hao pa ne. Ka ngon le ka ngon ma phi bhe shok bwa ni re. Kha na kuwa le chu yung li lo alon tí dhe bhi, li tai na le me po me. Nima li, mama ka me to ra lo kho wa re. Nima li ye akko ko ming lo lai da ba. Eh, mama to ra la. Midora ga tuku tu mai sai pe lai do mengliye myawang ga ne ayang ne lakkhana phyat twar dai mengliya midora ko tin ni de ponsa saka pyo chin na ponsa shi ni da mo lo midora mengliye ana ma wen tha lai de nyama liye a chang ko ko min pyo pya lo ti tin na la do ti mi ba be nyama le nyama liya a tin sai that bi pyo pya be ba la nyama liye aim mat the ko tu ya yauk la de a ni lo a bolo ponsa myo le nyama le a yan yauk so de Luna tu dah tato wajib di kalau eh, biro tu mah ada orang di lepar eh. Midora, mengliye akan aku sahul lagi ya. Tu mah eh anak mah jatai ni eh, anak yang kongu tu cukup mila ya bi. Macam ni anggu tu lego sahul kena le ya le. Mengliye sekarang, tu mah eh selama ayu nak kena cila dia kamera. Alang pempe ang mau ni amau tu hutu le ya le. Nasional le amau tu le mana? Ni ye ni yang jalan terus. Biro. Jangan buat orang hebat jenis itu. Ujung nampaknya naik kau pun zaman najis itu pola le. Karena aku gugur lagi dok. Karena aku alu karena aku naik sendu supaya me. Wang mereka putra nabi. Atau mana papa le. Amu memetik tetap aku tulai hari kama. Bidadara alu memetiknya terlalu tabir dok. Nyalah ngapca kena jamu lagi de. Hi, cah pada tua le. Bidadara roya emati apa cengeng le kanu ya dok. Midoraru apjian tak tuan ane tiap hari ingin apa dia cakap ni? Raja, cukup ane kau hino si mesyu ngau terima buat cakap lagi. Eli cie, mesyu mending ane cakap lagi. Tumaru zadi mewa ati fata di dia kau tulai ane. Fata dia, tu ya wujud papa jin ane kata tu cakap ane lor. Fata, fata, hi, kau ni apa la? Ni yang aku yang ni la? Okey fata, fata o, ngaga alu kisah ni. Tanya ni zaman, ni ada siapa yang pernah lalu dah le? Kenal le? Tu mahu lupa pergi kelam apa pihak pon ini? Kau ini kau lupa tu ada yoga ajaran itu aje yang pihak pihak lagi dok? Hi, dah so ngah ada luna si lagi cina? Kau ini siapa? Okey, ya baru faham. Tapi nak kau lagi apa? Kenal ya? Faham ajaran aku. Kau ini luna kau kau sangat dah le. Luna tidak akan ada malah. Zaman itu cukup sih, orang ini orang ni ramai nak tanya layak ni nak kau ini. Anak mah tanya, wajah wajah lupa ni nak cukup untuk layak ni. Fakta jodoh ngah, kau ini nak buat apa sih lor? Tu yang mana ngah alam tolong tengah dah ni. Kau ni ya, fakta dia mana apa yang lekuk teri tanya lagi dok. Fakta, belok ke sana pilu lagi. Tada, tu yang tahu mah buat ni. Fakta jodoh, kau ini ngah biasa kau ini lor, kau kau jila dek ama. Tui ini yang naik jisai thare, cepung thare amat tahi elemaro. Ujo nampaknya naik kampung mula yale. Ngah tenya time be, ngaruh ni alu tunggu la ti time sih ya, sih. Kamu ni cukup, fada dia sekarang ada nara. Kau ingat aro sesi jang mai ni le. Fada, time aw, tapi uti cari siapa bau. Dah siren apa tak dah luri lece be tapi ye, siren hula, hula. Ngaruh ni malah dulu yoga mew, jaga tawa macam ni deh. Taka yoyo yoga macam apa? Taka peroga jauh ya kita. Ngan ni taka pono jiri. Taka balu semua zani ada leh sura. Diwud nak kan saya dulu ya kau ma. Ngaruh pada taka sedan nasuya tersing pola deh. Biro, luar ya aje mata ke ada cido leh sura mewa. Luar luar ada taka sura we. Luar ya pion ni nunda buat sura we. Taka kuku eh aji mah lom ni ah. Ada lo ni leh mewa, anak dah mampir ni mana sura itu ada tu ni leh lo korai. Hi, dahso, dia juga pun ni leh luar ya, tu yo dah yo pun ni lah mahu bulu fada ka sura je nala. Hau deh, amai amai tu mi, tapi mai, dia lo nak sura ni apa temua, aku mau balu kian boleh ada leh sura ko fada lama senang lama mu. Fada aku kan ni leh cukup lo ba, adui ko sini ni dah tua jawab leh. Egan ni mara. Sendiri mungkin dorai sini sekarang pion ini ni juga. Apa tak kah mido rapian sila lakukan ya? Ko, atau lah lali?
Che, che ni belum sih le. Che ni arah makau ni amui tadiyo. Che ni ye nama toro mian kan kami le. Tapi me, dahulu ya tu ikhwan pi lara solo. Titi caca tini mutu ikhwan che ni. Belum, hau de. Tu ikhwan lain no. Tu ikhwan tahu lara ni dia luar lama be. Eh rama titi caca tini mati ne. Eh na, betulan ni tu dunia usang mu ne. Mengli u ikhwan kamu pi selai jalan. Shandiyan bikin dhote siya. Tami o ekhan lo da ekhan ya ma. Dikero tami liya ekhan ma ko ayan chao ni ra kwe. Tami lo le a cho chao te cha te chun lo akolo lo khaya ra wa ali. Tane, mitora le ne tuto ye u sa mo ne. Shandiyan su da mengli o piya khan ne kwa sang la kere. Shandiyan piga teyo amiya pa ma su ro. Shandiyan teyo pa ma ka ya ma li diya pini le. Shandiyan lo e piya khan ma ro. Bodha Miasa Pyaya Sinyura Nehdu Teo Mera Teo Bhura Pone Bodhi Tata Pono Riu Duyare Midora Pyaasi Ne Kalala Niyama Shandiyo Le Epo Niya Chapilayde Aynao Shandiyo Pepe Legule Pyaanai Niyo Samayin Pondana Laibira Ma Thunare Tempe Ne Yenna Shira Omui Oo Le Shandiyo Kaoyin Ma Chata Laide Asiyini Aalong Sinzin Bire Na Maro Midora Le Neto Shandiyo Kaoyin Ma Niya Yu Laibi Go, Shandiyan ima dwego chiya kamo sa diya me. Asimbi ba mla tora. Asimbi ma ma. Ay nao, Midora na nito do, Shandiyan gawin ma niya yu labi. Ayongo sa diya pya chalai di. Shandiyan nita bi ima cha da waro di. Prita niya si, Satama ayong mao na ni siya gain si lanliye apay ni gara de lao pa we no. Apay to ma ro, Shandiyan ima tego lani di dua padu le. Tu naya belum betul ni dilihat sura kura. Emak ni dekat sini niha sura sini lima. Berita jia sambil abe nasi bica bau sih. Achen baby nasi abe kecara berita niha tu ujian sih. Jesus tu berdesi dulu. Saya tu siapa le Jesus tu berdesi barat sih. Di sini lima tu saya pegi tu orang cuma tu kumi mepi barat. Berita niha alam. Kangkang jian biasa jinikuwe sen tawar pasai naja bau sih.